ยามาพี่มาฉันเองแค่ลุงแม่ตะมิงเหลียนเตียวปูนี่แม่เสจอเรอฉิ่งจ้ามาเปลี่ยนเลยส่งตุ้ยแกยาเรอภิเษกจะกินครูบาอี้อภิเษกดีงาเนาะดิเบิงเนี่ยมาสิเรไปตะดิเรงาฉันรู้เยชื่อตัวอีกุยถ่าออกใส่เนี่ยตุ้ยตะมิงน่ะยะตนาเลยบัจฉิเสียมาเลยเอ็งเองไงเป็นไปบาเรถ้าเป็นขึ้นตัวงาตะมิงเหลียนโซดาละคงมีจินมาเรอะ ไอ้ที่สกาวพากินเจ็บตัวจะนอนกูไรก็มีเมียกูจีบ้าโอเคว่ะยวางเงี้ยยามาเงี้ยดีเอะฟิงก้าตุ้ยเฮนจ้าจีเนสกาลีตลอดชีวิตอะไรก็เนี่ยเสียจ้าพากินเดียวก็ท้าเกย์ตมิลีจีวังเกย์เชนเงาขันวันจะสกาลีที่จะมาเรียทีนี้ที่จะมาเปลี่ยนสูตรยาเป็นไง พากินสูบีอติมาพิวไนลาสูเรมีกุลิพีบีวะดีไรไม่ใช่อะไรเลยเป็นอะไรเนี่ยไหนไหนใช่ไหมอะไรสูเรนั่นถามว่าสิ่งเสียบอกว่าเราจะเก็บวะ
သမီးလယောဂနာလေးဖြစ်ပါတယ်။ညီမကြီးဒီကနာမည်လေးတစ်ဆောင်မိတ်ဆက်ပြုအတဘလာရှိမိလား22နှစ်တယ်ဗျာ။ဟုတ်ကဲ့။သမီးရဲ့ဖခင်ကြားခြင်းတဲ့စကားလေးကိုဒီစင်မြင့်ပေါ်မှာပြန်လည်ပြောကြားပေးလို့ရမှာ။ဟုတ်။အဲဆိုရင်သမီးရဲ့ဖခင်ကသမီးရဲ့နှုတ်ကပြောလာတဲ့အဖေကြီးဆိုတာကိုသတ်မှတ်ပါလေဆိုတဲ့စကားလေးကိုကြားခြင်းပါတယ်တဲ့။ပြောကြားပေးပါ။အဖေရဲ့မျက်နှာလေးကိုကြည့်ပြီးတော့အဖေသမီးအဖေတယောက်ဖခင်တယောက်တို့သမီးတတ်မှတ်ပါတယ်ဆိုစကားလေးပြောကြပေးပါဟုတ်ပါပါဟိုအဖေတို့တတ်မှတ်ပါတယ်စိတ်တော်ပါတယ်ဒီနေ့ရင်ပြည့်ချောင်းအချိန်စင်မြင့်ချက်တို့ကြောက်ရွံ့ပေးပါတယ်ဒီတော့ပန်းကြပါတယ်ခင်ဗျာကုန်ပြီပြန်ကောင်းမှာအသက်22နှစ်ကငါတည်းရှိတယ်ဒီတည်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီကနေဟိုတက်တဲ့နေတူမလေးရှားနိုင်ငံမှာရှိကြတဲ့ရှင်မာညီကမာတွေတို့ရရောက်လာတဲ့အပြည့်တက်တီကိုကြီးတို့ရဲ့တာဖာနဲ့ဒူထတ်တူဝမ်းမြောက်ဝမ်းသာဖြစ်မိပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါအခုထက်အောင်ဆိုင်စကားလေးနည်းနည်းပြောပြပါဦးရှင်။ကျန်ဆုံးတဲ့2018ခုနှစ်မှာလည်းကျွန်တော်မုံမီသမီးလေးပူအားခဲ့ပါဆိုတော့မငိုခဲ့ပါဘူးကျွန်တော်အားတင်းအခုဒီစိတ်မှမြင်တော့လေသမီးလေးအားခဲ့ပါဆိုတော့ကျွန်တော်မငိုခဲ့ပါဘူးလိုခဲ့တဲ့2018ခုနှစ်လေကကျွန်တော်သမီးလေးတစ်နှစ်ခွဲသမီးလေးနဲ့ကျွန်တော်ခြေတလုံးလေးပတ်ပြီးတော့ပါပါဆိုတဲ့တခွန်းလေးပဲခေါ်တက်သေးတယ်။ခြေလမ်းငါးလမ်းချောက်လမ်းလောက်ရှောက်ရင်တခါပြစ်လဲတဲ့သမီးလေး။လမ်းလျှောက်တက်ဆသမီးလေး။ကျွန်တော်ခွဲခဲ့ရ20နှစ်တိုင်တိုင်းပါ။သမီးလေးကိုသတိရလိုက်ကျွန်တော်အဆက်အသွယ်မလုပ်ပါဘူး။ကျွန်တော်မိုက်မဲတာမဟုတ်ကျွန်တော်မာနနဲ့ကျွန်တော်သိချစ်တဲ့အတိုင်းကြီးအားလုံးကြောက်နေကြတယ်ဆိုတာဒီမှာတိုင်းတစ်ပါးကိုရောက်လာတဲ့မိသားစုတွေညီကောင်မောင်နှမတွေအားလုံးကြောက်ကြတယ်ရွံ့ကြတယ်ငါ့မှာမိသားစုရှိကြတယ်ငါ့မှာညီကောင်မောင်နှမရှိကြတယ်ကျွန်တော်လည်းတကောင်ကျော်မဟုတ်ပါဘူးကျွန်တော်မိဘရှိပါတယ်ကျွန်တော်ဖေကစစ်ထောင်တိုင်းရထောင်တိုင်းနေပြောင်းကျွန်တော်သမီးလေးကျွန်တော်ဘဝတစ်ခုလုံးစစ်တပ်ထဲမှာမွေးပြီးစစ်တပ်ထဲမှာကြီးတယ်ကျွန်တော်သမီးလေးရဲ့ဘဝတစ်ခုလုံးစစ်တပ်ထဲမှာမွေးပြီးစစ်တပ်ထဲမှာကြီးတယ်ကျွန်တော်မခံကျင်စိတ်တခုကိုကျွန်တော်ရဲ့ခံယူချက်ပန်းတိုင်းအဆုံးထိမရောက်ခင်ကျွန်တော်အန်ကျိသမီးလေးကိုနွားနိုင်တတိယတိုင်းမှာကျွန်တော်အိယာလည်းမှာတပုတ်လေးပဲကြည့်ပြီးကျွန်တော်ငိုခဲ့ရပါတယ်ကျွန်တော်အရင်သမီးလေးကိုတွေ့ချင်တယ်ကျွန်တော်သမီးလေးကဲ့သို့ကျွန်တော်ကဲ့သို့ကျွန်တော်တို့ဘဝမှာခါပြီးပြီးတော့အကြီးကျယ်ဟာလည်းဘဝတွေအများကြီးရှိပါတယ်ကျွန်တော်ကကျွန်တော်ခွန်အားပေးတယ်သမီးလေးတမုံကြည့်ပြီးတော့ဟဲ့ထောက်အောင်ရှာရမြန်မာနိုင်ငံမှာမင်းတယောက်တည်းမဟုတ်ဘူးမင်းပါဖြစ်နေတာလေမင်းလုံးဆရာရှိရမင်းလုံးပါကျွန်တော်ကကျွန်တော်22နှစ်လုံးအားပေးခဲ့တယ်သမီးလေးလည်းအဖေလိုအတိမတ်ပြုတယ်ဆိုတော့ကျွန်တော်သိပါတယ်ကျွန်တော်ဒီလိုရောက်နေတယ်ကျွန်တော်သမီးလေးကိုကျွန်တော်အမေရိကန်ခေါ်မှာပါနောက်ထပ်3လအတွင်းမှာသမီးလေးအမေရိကန်ကိုကျွန်တော်ရှိဦးကျွန်တော်ရင်ွယ်ထဲကိုရောက်လာပါပါ
တော်ပေမဲ့အခုမလေးရှားကိုရောက်နေတော့မလေးရှားနဲ့ထိုင်းနိုင်ငံနဲ့အနီးဆုံးနေရာမှာတမီးလေးကသူတိတ်တွေးကျင်လဲဆိုပြီးတော့တောင်းဆိုလို့ကျွန်တော်တမီးလေးကိုတွေးဝင်ရအောင်ကျွန်တော်တမီးနဲ့ကျွန်တော်နဲ့ကိုစုံစည်းဝင်ရအောင်အခုဒီချေရဒီလေးမိုင်းမျိုးဆက်ကနေစပြီးတော့ဒီ NLD အလီမလေးရှားကျွန်တော်တို့တာပါတရားကိုစုံစည်းဝင်ပေးခဲ့တဲ့အခွင့်အလမ်းပေးခဲ့တဲ့ဝိုင်းဝန်းကွန်ကြီးပေါ့ကူပေးခဲ့တဲ့မိတ်တင်ကဟာအာနာရှင်တော်လည်းရေဖို့ရေပါများအားလုံးကျွန်တော်ရှင်တယ်မှတ်တမ်းတင်လာပါတယ်ကျွန်တော်အချိန်ရလဲသိနေပါဆုံးတော်တော့ပါပဲကျေးဇူးတင်ပါ Okay ပါခုတစ်ပိုင်းလဲကြတာတော့ပြည်သူ့ဒေဝနဲ့တင်ဖွဲ့